အားလုံးပဲမင်္ဂလာပါခင်ဗျ MD program မြန်မာအနေနဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်တို့အရင် video မှာ8.126ဆိုတဲ့ hypotenuse ကိုရဲ့ P ဆိုတဲ့ paragraph ရဲ့ improve ရဲ့ bottom ရဲ့ tag area ရဲ့ span ရဲ့ drive ရဲ့ဆိုပြီးကျွန်တော်တို့အရင် video တွေမှာလေ့လာပြီးဖြစ်ပါတယ်ခင်ဗျခုကြံချင်းနေရတော့ ON ရဲ့ UN ရဲ့ LI ရဲ့ image ရဲ့ view ရဲ့ table ရဲ့ဆိုပြီးကြံချင်းနေပါတယ်ကြံချင်းနေရပြောရတယ်ခင်ဗျဒီနေ့မျှဝေပေးမယ့်အကြောင်းအရာတွေကတော့ ON ရဲ့ UN ရဲ့ LI ရဲ့ဆိုပြီးဖြစ်ပါတယ် ON ရဲ့အခြေခေါက်ကတော့ oral လေးဖြစ်ပြီး UN ရဲ့အခြေခေါက်ကတော့ oral လေးဖြစ်ပါတယ်ခင်ဗျLI ကတော့ let item ဖြစ်ပါတယ်ခင်ဗျအသုံးမျိုးပုံတွေကိုလေ့လာရမှာပြောရတယ်ခင်ဗျโอเคပထမဆုံးအနေနဲ့ ON ကိုစတင်လေ့လာကြည့်ရအောင်ခင်ဗျဟုတ်ကဲ့ပြက ON အဖွင့်ပါမယ်ပိတ်ပါမယ်စပြီးတော့ခင်ဗျပြီးရင်သူ့ရဲ့ချောင်းမှာ let item ထည့်ရအောင်ဗျ let item angle bracket li ဖွင့်ပါမယ်ပိတ်ပါမယ်ပိတ်ရမယ်သူ့နှစ်ခုချောင်းမှာ let item ရဲ့နှစ်ခုချောင်းမှာကိုကြိုက်တဲ့နာမည်ရေးမှာပါဥပမာအနေနဲ့မြန်မာလိုအင်ကြီးပြဖို့ပါဟုတ်အဲ့ဒါကိုတစ်ချက်မှန်းကြည့်လိုက်အောင်ဗျဟုတ် oral list ဆိုတဲ့အတိုင်းသူ့ရဲ့မြန်မာရဲ့ခြေမှာ1ဆိုပြီးတော့ပါလာတာကိုတွေ့မြင်ရခင်ဗျဟုတ်နောက်တော့တစ်လုံးစရေးကြည့်လိုက်အောင်တစ်ချက်ထားမယ်angle bracket li ဖွင့်ရေးမယ်ပိတ်ရေးမယ်သူ့ရဲ့အကြောင်းမှာမလေးရှားဟုတ်တယ်နောက်တစ်ချက်ပေါင်းမယ်နောက်တစ်ချက်ပေါင်းမယ်ဖွင့်ရေးပါပိတ်ရေးမယ်ကဘာရင်ပေါင်းမလဲထိုင်းလာရေးလိုက်ဝဲအဲ့လေးကိုအရင်ဆုံး run ကြည့်ရအောင်ဗျအဝိတ်မှာ1 3လေး1နဲ့3ဆိုပြီးတော့မယ်oral list ဆိုတဲ့အတိုင်း1နဲ့3ဆိုပြီးတော့ကဏ္ဍစစ်နံပါတ်ကိုစီပေးထားတာတွေ့ရအောင်ဖြစ်ပါတယ်ဗျ။ဟုတ်အဲ့ဒါမဟုတ်ကွာ1ကနေစမစီကြုံဘူးပေါ့ဗျာ20ကနေစစီမယ်30ကနေစစီမယ်100ကနေစစီမယ်စတီးပြင်းပေါ့ဗျာလုံးလို့ရတယ်ပေါ့နော်အားလေးကိုကျွန်တော်တစ်ချက်ပြပေးပါခင်ဗျ။ဟုတ်ပေါ်တော့ရေးထားတယ် ON angle bracket ကြာအောင် ON ရဲ့နောက်မှာဆက်ပါတစ်ချက်နိုင်မယ်ပြီးတော့ start ဆိုပြီးတော့စာရေးပါမယ် start ညီမချင်းခံမယ်ညလက်သေးကွင်းကြားတဲ့အနေမှာ semicolon ကြားအနေမှာကိုစစီခြင်းတဲ့နံပါတ်ကိုရိုက်ထည့်လိုက်ပါဥပမာအနေနဲ့20နဲ့စစီမှာပေါ့ဗျာကျွန်တော်တစ်ချက်အရင်ဝင်ကြည့်လိုက်အောင်ဟုတ်20 21 22ဆိုပြီးတော့20ကနေစစီလာတော့တွေ့ရအောင်ဗျ20မှမဟုတ်50ကနေစစီကျင်လည်းရအောင်ဗျအဲ့ဒီမှာ50လို့ရိုက်လိုက်ဖို့ဗျ
okay 50တစ်ချက် run ကြည့်လိုက်အောင်မစီစီကြည့်အောင်ဗျ okay 50ကနေစစီအောင်တွေ့ရမှာဖြစ်ပါတယ်ခင်ဗျ okay ဒါကတော့ aura လေးအကြောင်းဖြစ်ပါတယ်ခင်ဗျ aura လေးကိုဆက်လက်လေ့လာကြည့်လိုက်အောင်ဗျ aura လေးကလည်းထိုးနေတူစွာပဲ okay bracket ချိုးဖွင့်ပါမယ်ပိတ်ပါမယ် sorry နာတစ်ချက်ကောင်းမယ်အောက်ချလိုက်အောင်အဲကြောင့်မှ okay bracket and I ဖွင့်ပါမယ်ပိတ်ရေးမယ် so သူ့ရဲ့အကြောင်းမှာကျွန်တော်တို့ဒီကတော့ကနန်းစိန်ကြီးရေးလိုက်အောင်1ဆိုအရင်ဆုံးတစ်ချက် run ကြည့်လိုက်အောင်နော် aura list ဆိုတဲ့အတိုင်းပဲသူ့ရဲ့အချိန်မှာအပြောင်း stop ပြောက်လေးတစ်ခုပဲပါပြီးတော့ကနန်းစိန် number အမှတ်စင်ပါမလာတော့ဘူးပေါ့နော် ဟုတ်ဆက်ပြီးရေးကြည့်လိုက်အောင်နှလုံးသုံးတော့ပါဟုတ်ပြီဟုတ်ဟို1 2 3ဆိုပြီးရေးထားတဲ့အားတစ်ချက် run ကြည့်လိုက်အောင်နော် close လေးနေမယ်ဟုတ်1 2 3ဆိုရေးထားပြီမလို့လဲသူ့ရဲ့ရှေ့မှာမတ်စင်နံပါတ်ပါမလာတာကိုတွေ့မြင်ခင်ဗျာ order လေးဆိုတဲ့အတိုင်းဟုတ်order လေးကိုorder ဆိုတဲ့အတိုင်းပဲသူ့ရဲ့ခြေရဲ့နာမည်ရဲ့ခြေမှာသူတို့မတ်စင်ကိုပါမလာတာတွေ့မြင်ဖြစ်ပါတယ်နော်အဲ့အကောင်လည်းorder လေးလိုပဲ star ဘယ်ကနေစရမယ်ဆိုတာစမ်းကြည့်လိုက်အောင်ခင်ဗျာမရစမ်းကြည့်လိုက်တော့ပိုသိအောင်အားနာတစ်ချက်ကောင်းပဲ star ဒီအချင်း semicolon 20ပေါ့ဟုတ်ရမလားစမ်းကြည့်လိုက်အောင်ခင်ဗျာorder လေးလိုorder လေးမှာလဲစတက်ဘယ်ကနေစမယ်ဆိုတာလဲတွားရတဲ့အခါမှာပေါ်မလာတာကိုတွေ့ကျုံးမဝင်အောင်တွေ့မြင်ရမှာဖြစ်ပါခင်ဗျာ order လေးဆိုတဲ့အတိုင်းပဲသူကကျုံးမဝင်ပေါ့ဗျာ order လေးလို့သုံးလို့မရဘူးပေါ့ဗျာဒီနေ့ဗီဒီယိုလေးကတော့လောက်ပါခင်ဗျာကျွန်တော်နောက်ဗီဒီယိုတွေမှာimage ရဲ့ view ရဲ့ table ရဲ့ဆိုပြီးတော့ဆက်လက်မျှဝေပေးမှဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ view တွေကိုကြိုက်နေတဲ့ဆိုရင် like and subscribe လေးလုပ်ထားနိုင်ပါတယ်ခင်ဗျာကျွန်တော်နောက်ပိုင်းမှာတစ်ပတ်ကို view တစ်ပုံလုံးတော့တင်ပြအောင်ကျွန်တော်စူးစမ်းပြီးတင်ပေးပါမယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ